Hey yo along bae min kla ba ke chanar dot dine dot jun la le ye ne ye manat pai athu tri myat ko prathama song lu yin tuition ti set taw ma phit par de pi ma now video le rui le chi ya ma phit par de da so yin dot sa cha ya aw ma kwe ta yi stu dwe a chan phat sit tat sit chang ko tai khai ka sit khwe ta kong te song di hu ti si ya par de kaung lite de ta tin now ta tin ya kum myat dwe than nai ngai ma kun du myat ko a yang we pya pwe phit yang chat tu no o ko sit kaung si ka phan ran thauk lite pi ကွန်ဒူဝေယူထားသူ၃ဦးကိုလည်းစစ်ကောင်စီကဖမ်းဆီးအရေးယူထားကြောင်းသိရှိရပါတယ်စိတ်မကောင်းပါဘူးနောက်တဲ့တင်ပခုတိုင်းမင်းလာမြောက်နေယူမဖြစ်လန်းရှိဇာမနီတတားနဲ့တပ်ပြိုင်ချောင်းတတားအနီတိတ်ပွေနှစ်ကျင်းဖြစ်ပွားပြီးစစ်ခွေးဖက်မှကုနကောင်တေဆုံကPDF ရေးပေါ်နှုတ်ဦးကြဆုံးသည်ဟုသိရှိရပါတယ်ကြဆုံးတဲ့PDF ရေးပေါ်နှုတ်ဦးအတွက်လေးပြုတ်ပါတယ်ကုန်ယူပါတယ်တေဆုံးတဲ့စစ်ခ
ကိုပြစ်ခတ်တိုက်ခိုက်ကစစ်ခွေချုပ်ကောင်တည်ဆုံသည်ဟုသိရှိရပါသည်။ကောင်းလိုက်တဲ့တတင်းနောက်တတင်းစကိုင်းတိုင်းခင်ဦးမြို့ပေါ်တွင်စိုက်ကစီလာတော်တိုက်ရင်မှုတကောင်နဲ့တတတကောင်တို့ပြစ်ခတ်ခံရပြီးနှကောင်လုံးတည်ဆုံတနက်တလက်တင်းစီရရှိတယ်လို့သိရှိရပါသည်။ကောင်းလိုက်တဲ့တတင်းနောက်တတင်းမြန်မာနိုင်ငံတွင် Facebook အသုံးပြုမှုကိုစစ်ကောင်စီက MySpace ဖြင့်အစားထုတ်မည်ဖြစ်ပြီး VPN ပိတ်ဆို့ရေးအစင်အဟုန်မြင့်လောက်ဆောင်နေသည်ဟုသိရှိရပါသည်။နောက်တတင်း SkyTime မြင်းကြီးမြို့နယ်မတော်ကျေးရွာကိုစစ်ကောင်စီတပ်ကတိုက်လေရင်ဖြင့်ဗုံးကျဲတိုက်ခိုက်ကပြည်သူ15ဦးထပ်မံတေဆုံးပြီး40ကျော်ဒဏ်ရာရရှိတယ်လို့သိရှိရပါသည်။စိတ်မကောင်းပါဘူး။နောက်တတင်းပခူတိုင်းအောက်ဖူတွင်လူငယ်များကိုတပ်သားတပ်အဖြစ်စုဆောင်းနေသူအငင်းစားတက်ချက်ကြီးโซเกทูปิกเกคันยะปีเตซงดีฮูติซียาบาเดกาวไลเดตะเดนนอกตะเดนปะคูไตปองตีเมี่ยวเนปะคูยูมาตอวินลาตอซิจางกูไมซวยไตไคกาซิคเวตงกองเตซงดีฮูติซียาบาเดกาวไลเดตะเดนนอกตะเดนยังกงไตมิงกะลาดงเมี่ยวเนมิงกะลาดงเยสคันวีเยอิงทองเตหล่านคันอนีเนเมี่ยวอุกะลาปาเมี่ยวดอกตวยปินอามีอเวทิงไมพิงพอกเวไตไคคิจางยังกงยูจิกาပြောဆိုထားပါတယ်ကောင်းလိုက်တဲ့တတင်းနောက်တတင်းမန္တလေးတိုင်းမတရားမြောက်နယ်တငါကိတ်စစ်တပ်စခန်းနဲ့စစ်ကြောင်းကိုပုံကျဲတိုက်ခိုက်ကစစ်ခွေ3កងအပြင်အထံဒဏ်ရာရရှိသည်ဟုသိရှိရပါတယ်ကောင်းလိုက်တဲ့တတင်းနောက်တတင်းငပလီကန်ချေဟိုတယ်ဆောင်အနီးတိတ်ပွေပင်းထံစစ်ကောင်စီတပ်စခန်းတစ်ခုဆုံခွာထွက်ပြေးတယ်လို့သိရှိရပါတယ်ကောင်းလိုက်တဲ့တတင်းနောက်တတင်းမလေးမြောင်းအောင်မီတာဆာမြောက်နယ်စစ်အုပ်စုတိုင်ကောင်စီရုံးနဲ့မနီမဝေးကဖုန်းဆိုင်တမြတ်တိုက်ခိုက်ရပြီးဖုန်းစေလုံးနဲ့ငွေချက်တင်းတုံးစေပါတော်ဒီဟုတ်သိရပါတယ်။နောက်တတင်းဘူတီတောင်မြောက်တိမ့်တိုက်ပွဲကာလမတိုင်မီကမိရှုခံရသည့်နေအိမ်2000ကျော်ရှိသည်ဟုတ် AACUC6 ထုတ်မြန်ကပြောဆိုထားပါတယ်။ဂျွန်လ4ရက်နေ့ရဲ့မနေ့ပိုင်းအထူးတတင်းကတော့ဒီလောက်ပါပဲ။ကြည့်တာဆိုရင်တော့ကျွန်တော်တို့ပထမဆုံးကြည့်မယ့်ဗီဒီယိုကတော့ကြားဖြော်စစ်ကြောင်းကရေမေလေးတို့ရဲ့ Induins ကတစ်ချက်လောက်ရှုကြရမှာဖြစ်ပါတယ်။ဆက်တယ်နော်။ Okay. မတော့ကြားယူပါပါ။ဒီကင်မရာမှာလဲမယ်။နှမျိုးလုံးကိုစစ်တက်ပါတယ်။ဘာလဲ။ဘာတပြိပါကွာ။တပြိရအောင်။စက်ကူလည်းရပါလား။โอเคချက်ကူတပြိရအောင်။โอเคတပြိရအောင်။ကျွန်တော်ကြားပူတစ်ခွက်တည်းကရဲဘော်ငယ်လေးဖြစ်ပါတယ်။ဒီကြားပူစစ်ကြောင်းမှာတောင်ယူလာတော့တက်ကြရဘူး။တက်ကြရထုံး။အိမ်ကိုပြန်ရင်ပေမဲ့ပန်းနိုင်နေရမအောင်မြင်သေးဘူးဆိုတော့ပြန်ဝင်မြောက်ပါတော့။ပြီးတော့ကိုကိုလည်းလမ်းပါတယ်။โอเคအဘိဓမ္မာကျောင်းကဘူးလဲမအော်ဟောလဲဒါလည်းပြောတတ်တယ်ပြောအော်တင်ရကြားလို့တက်ခဲတကလားဟင်းအကြောင်းရတစ်ခုပေါ့ကျောင်းကလူအိမ်လုံးလာပါတယ်တော်တိုင်းပြီးရင်အိမ်လည်းများတော့ပြင်ချင်ပါလေပြင်ရမှာကဲတမီးရကျွန်တော်ကတော့ကြားပြီးစကြောင်းကြားပြီးတက်ခွင့်တက်ကပါကြည့်နေတာတော့ဥယျာဉ်မင်းအရင်ချောပါတယ်။ဆာပြီ။ Okay, get me out. ဒီမှာတော့ကြာပြီတော့ဖြစ်တာ။ဒီမှာနေရာလည်းအရင်ချောပါတယ်။ Okay. Get me out. ကျွန်တော်ကကြာပြီတက်ခဲ့တက်တာပါ။ဖေနဲ့မြူလန်းလို့ကုကုလည်းလမ်းပါရဲ့။အဲ right there. Get me. ကျွန်တော်ကကြာပြီတက်ခဲ့တက်ရပါမလဲ။ဒီမှာနေရာအရင်ပြောဖို့တော့ပါတယ်။နောက်လာမယ့်လူတွေလည်းနေရှိစားကြည့်နေပါတယ်လို့ပြောချင်ပါတယ်။ Okay. Get me out. ဒီမှာတော့ဟုတ်ကဲ့တော်လရေးယူအမြတ်ဆုံးပြီးအောင်ပြီးမြောက်အောင်မြောက်လုပ်ပြီးတော့အိမ်ကိုပြန်ချင်ပါတယ်အိမ်လွမ်းနေအမေနဲ့မောင်လေးကိုလည်းရဲလွမ်းနေဟိုင်းโอเคဟုတ်ပြီကဲမိယာโอเคမူဟိုဟာဒေးမူဒေးမူလေးကပြောပါအောင်ကဲဒီမှာတက်ပြီတက်ပြီတက်ခွက်တေးအောင်အဲဟုတ်ပြီခင်ခင်လိုလေးပြောပါအောင်ခင်လိုလေးပြောပါအောင်
เอพัดโลเอพัดโลกว่าเดิมโจ้เลยจะปิดสักพักที่นี่มั้งจะควิตตี้จะพัดโอเคกูก็ยังรู้เนี่ยซาดีกว่าไม่เด้จนเราเล่นเริ่มบาดเลยเนาะซาดะซาดะไม่เด้เนาะชิชิอะไรก็งบาดเลยโอเคนอกวิดีโอมีหมอกุนอานายุไม่เอาไหนอ่ะสามตะเปมตะเนี่ยอานาวอล้วยต้งซ้าลุบีเล่นๆๆไปดูအနိုင်ကျင့်ခဲ့တဲ့အခါမှာတော့ဒါအခုလက်ရှိပေါ့မလုပ်ရတာဘာမှမရှိဘူးတို့ဘာမပြော့ဘူးကွာဆိုပြီးမှစစ်တပ်ကိုထောက်ခံပြီးမှဒီအာနာယုမင်းအောင်လည်းအားပေးနေတဲ့ထောက်ခံနေတဲ့ကျွန်တော်တို့ဘောစိမ့်တို့ဘောမှစစ်ခွေရက်ခွေတွေပေါ့နော်အများတို့လည်းအခုသိပါတယ်အောက်ကနေပြီးတေးချင်ပြီးလာလို့တာပြောနေကြတာအခုလက်ရှိကျွန်တော်တို့စခန်းပေါင်းများစွာမြို့ပေါင်းများစွာဒါတိမ့်ပြီးမှလက်တွေပြနေတာနိုင်ငံတပ်တွေ PDF တပ်တွေအားလုံးကမင်းတို့ရောဗနေရာတိတ်နာလဲလို့မပြောနဲ့အခုလက်ရှိကချင်ပြည်နယ်ဒါလိုင်းစားဌာနောက်ချုပ်ကစခန်းနေဆိုရင်အများကြီးနော်တော့တိတ်ငယ်တယ်အခုဂျင်ဘူကျွန်တော်တို့ဝိုင်းမော်အခုလာမယ်ကျွန်တော်တို့အခုလက်ရှိတိတ်ငယ်တဲ့မြို့တွေပေါ့နော်ပမော်မြစ်ချနာလာမယ်လို့ခင်ဗျားတို့ပြောထားပြီးသားစစ်ဆိုတာအချိန်ယူရပါတယ်ကာလရှည်ကြကျွန်တော်တို့ဒီဒေါ်လာရေးရွှေဆင်လွှဲလာခဲ့တာရစ်တော့အတူအတွင်းမှာစခန်းပေါင်းတရာကျော်ရေတော့ကျွန်တော်တို့ကတိမ့်ပြထားเนาะတိုင်ရင်စခန်းငယ်စခန်းကြီးတိုင်ရင်အလိုက်เนาะဘီဝါမူးတွေเนาะတမမူးတွေကျွန်တော်တို့အကုန်လုံးတုတ်တင်ရှင်းလင်းထားတာခွေးကိုထောက်ကပ်ပြီးမှခွေးစိတ်ပေါက်ပြီးမှပြည်သူဆန်စားပြည်သူခွေးလိုပြန်ကြိုက်နေတဲ့ခွေးတလိပ်ဆန်နေအဲ့တော့ငါတို့ကမပြော့တော့ဘူးမပြော့တော့ဘူးဆိုတော့ခင်ဗျားတို့ကမပြော့တော့ဘူးပြောနေတာဟိုကဘာမှမလုပ်နိုင်တော့ဘူးမလုပ်ရဲတာဘာမှမရှိတဲ့လူကဘာဖြစ်လို့လဲဆိုတော့သူ့ကိုယ်သူတောင်းမဲ့ရေရာကောင်းမဲလောင်းကြီးဆိုပြီးမှအမိဂလုတ်ထီမအမိတဆိုတဲ့ဆိုစကားလိုပဲအခုပြည်သူတွေကိုစိန်ခေါ်မိပြီးမှပြည်သူကိုအလွဲသုံးစားပြည်သူရဲ့အဲဘာနာကိုအလွဲသုံးစားလုပ်ပြည်သူရဲ့အသက်အိုးအိမ်စည်းစိမ်ကိုမတရားအဖိနှိပ်ချုပ်ချယ်နော်ဘူရိုသားနဲ့ထိုးဖြက်တပ်ပိုင်မြေလုပ်ဒါစစ်တပ်ကလိုရုပ်လုပ်စင်ပေါ့အခုလက်ရှိဗါတဲ့ဖျားမရေရာချီတယ်တဲ့အခုလက်ရှိရှိတဲ့အင်းအိုင်ကံအားလုံးကိုဆယ်ခိုင်းနေတဲ့ဒါရရပေါ့ကိုကိုကိုဘယင်ယူနော်တမရာယူအာနာယူယူကြတာတိုင်းပြည်ကိုချစ်လို့မဟုတ်ဘူးသူတို့ယူတာကြောင့်မို့ဟိုတိုင်းပြည်ကဒါလုံးလုံးကြီးကြောက်ထဲကြပါလားပြီးတဲ့ကြရင်လက်နှလုံးချအလိုမှာဒီတိုင်းပြည်ကနေစစ်တပ်ကိုစစ်တပ်ကနေတိုင်းပြည်ကိုကယ်ခဲ့ရတာပါလေဆိုပြီးမှဒါပြောနေကြစကားအာနာယူတို့ရဲ့ဒါမတရားစကားတွေပေါ့ဆိုလိုတာအဲ့တော့ခင်ဗျားတို့တက်ကိုထောက်ကန်တဲ့လူတွေဒိုးပါမပြော့တော့ဘူးလူမပြော့တော့ဘူးလေဒါခင်ဗျားတို့ကပြောနေအောက်ခြေမှာလိုက်ကြည့်လိုက်အောင်စစ်ခွေးရက်ခွေးတာပြုတ်ပြုတ်ပြုံးပြီးမှဘာမှသူတို့တိုက်ရိုက်ခိုက်ရမရှိတော့ဘူးလို့တိုက်ချင်းခတ်ချင်းစိတ်လည်းမရှိတော့ဘူးအဲ့တော့အတိတ်ပဲရှိရှိရှင်တန်ဖြတ်တန်းပါပြည်သူနဲ့တူပူးပေါင်းပါလို့ပြောချင်ပါတယ်စစ်ခွေးရက်ခွေးအခုတောင်းထမ်းဆောင်နေကောင်းတယ်ပြောတော့တာကဲနောက်ဗီဒီယို PDF ရေးဖို့တွေရဲ့အမစ်တချင်းကိုတမီနီခွေးလို့နှာရှင်ကြည့်အောင်칸사야르과도테마တော်ပြီကွာနည်းနည်းလေးပဲဒါခန်စားရတယ်ကွာเนาะအမေတချင်းတွေကိုတိုးထဲမှာ PDF တွေကပြန်ဆိုရင်တော့ဒါခန်စားရပါလေလို့เนาะအတန်လဲကောင်းတယ်တီးတာလည်းမိုက်တယ်ကွာ
နောက်ဗီဒီယိုကြောက်တောင်းမြောက်နေကစစ်ခွဲအတိုင်းဝိုင်းများအသက်ခံရတဲ့အကြောင်းတစ်ချက်လောက်နားဆင်ကြည့်ရအောင်ဒါကတော့ကြောက်တောင်းမြို့နယ်မှာတက်ဖြတ်မှုတွေဇာတိုက်ဖြစ်နေတဲ့အခြေအနေပါခေါင်းတာပေါ့ကြောက်တောင်းမြို့နယ်မှာပါအင်းခေါင်းတယ်ဗျာကြီးကြောက်တောင်းမြို့နယ်ကြောက်ချောကြည့်ပါအောင်စုကျေကောင်းကြည့်ရမှာနေတိုင်းနဲ့ရိုင်းမှုတော့ရိုင်းမှုကိုပြည်ရဲကနေတက်ဖြတ်သွားပါတယ်ခေါင်းတယ်အဲ့ဒီကြေးဝါရဲ့ဒီနေရာကပုပ်ပါတောင်မာကြီးရဲ့ပုပ်ပါတောင်မာကြီးရဲ့အခြေမှရှိတဲ့ရွာတနည်းအားဖြင့်အားလုံးသိတာမြင်သိတာထင်ရှားတဲ့အနေနဲ့ပြောရမယ်ဆိုရင်တော့အဘဘုံမဲခေါင်ရဲ့ရွာဖြစ်တဲ့စင်မြင့်ရွာအဲ့တော့စင်မြင့်ရွာနဲ့တရွာကျော်တယ်ပေါ့ဗျာတရွာရွာချင်းတရွာလေးပဲခြားတယ်အဲ့ဒီရွာဒါဆိုရင်တော့ကျွန်တော်တို့အားလုံးမြင်ပါပြီအဲ့တော့စင်မြင့်ရွာနဲ့ရွာလေးတရွာပဲခြားတယ်တနည်းအားဖြင့်ပုပ်ပါတောင်မာကြီးရဲ့တောင်ချီမှာရှိတဲ့ရွာအဲ့ရွာမှာရှိတဲ့ရိုင်းမှုကိုပြည်တဲ့ကတက်ဖြတ်သွားတာဖြစ်စဉ်ကဇွန်လတရက်နေ့ညနေ၄နာရီချိန်ကကျင်ကောင်းကျွော်မှာနေတိုင်းနဲ့ရောင်မှုဖြစ်သူဥတေချွေအသက်က58နှစ်သူကလည်းသူ့ရဲ့နေမှာရှိတယ်နေမှာရှိတဲ့ကပြည်တဲ့ကဆိုင်ခင်းစည်းနဲ့ရောက်လာတယ်ကြောက်လာပြီးတော့ရိုင်းမှုဖြစ်တဲ့သူရဲ့ပြုသူကိုသူတို့ဝင်ရောက်လောက်ကြတက်ဖြတ်ခဲ့တယ်ရိုင်းမှုဖြစ်တဲ့သူကတော့နေရာမှာပဲပွဲချင်းပြီးတိတ်ဆုံးသွားတာဖြစ်ပါတယ်ကောင်းတယ်ကောင်းတယ်ဖြစ်ပါတယ်အဲ့ဒီကျွော်ရဲ့တီနီယာကကျွန်တော်တစ်ဖက်မှာလက်ပတ်ပြားလက်ပတ်ပြားခေါ်တာပါဗျလက်ပတ်ပြားဆိုရင်ကျွန်တော်တို့ကရေစကြိုးဒီတို့ပခောက်ကူပကံအဲ့ဒီသားနေပြီးတော့ရန်ကုန်မန်လေးရန်ကုန်မန်လေးလာမယ်ဆိုရင်ကျွန်တော်လက်ပတ်ပြားကြက်ကြောပေါ့လက်ပတ်ပြားကြက်ကြောရှိတဲ့နေရာနဲ့ဒါကျွန်တော်တို့ဖြတ်လန်းတိုင်းသွားမယ်ဆိုတော့ပြီးပါတယ်ပြီးတယ်ပြီးရင်ကျွန်တော်ပုပ်ပါတောင်မာကြီးရဲ့အခြေမှတည်ရှိတယ်အပါဘုံမိခောင်အပါဘုံမိခောင်မွေးဖွားတဲ့တွာနဲ့တွာပဲခြားတယ်အဲ့တော့အဲ့ဒီဒေသမှာဖြစ်သွားတာထို့တူပါပဲကြောက်ပလောင်းမှာကျွန်တော်တို့မေလ25ရက်နေ့ကလည်းဖြစ်သွားတယ်ဖြစ်တဲ့နေရာကကြောက်ပလောင်းမြို့နယ်တောက်ရှာကျွော်မှာနေထိုင်တဲ့ဒေါ်ခင်တန်းကြီးသူကသူ့အိမ်မှာရှိနေတယ်သူ့အိမ်မှာရှိတဲ့ကောင်မှပီတဲ့ကနေဝင်ရှိတယ်ဝင်ရှိပြီးတော့အဲ့ဒီအမျိုးသမီးကိုလည်းတတ်တယ်ပြီးရင်အဲ့ဒီအမျိုးသမီးပိုင်ဆိုင်နဲ့ကျွန်တော်ရွှေငွေဆိုင်ငယ်တွေဖုံးတွေကိုလည်းယူဆောင်သွားတယ်ဆိုတော့အဲ့ဖြစ်စဉ်တွေဖြစ်တယ်ဖြစ်စဉ်ကကျွန်တော်တို့ကန့်နေပါပြီဒီကြေးဝါရဲ့ဒီနေရာကတစ်ဖက်မှာကျွန်တော်တို့တောင်သာမြို့နယ်ဝဲလောင်ရွာအဲ့တော့ဝဲလောင်ရွာနယ်လည်းနေတယ်တစ်ဖက်မှာငတ်တရောင်းမြို့ငတ်တရောင်းမြို့နယ်လည်းနေတယ်တော့သုံးမြို့နယ်ပေါ့ဗျာသုံးမြို့နယ်စုံချက်ပေါ့ဒီငတ်တရောင်းမြို့ငတ်တရောင်းမြို့ရဲ့အဆုံဆုံးနေရာတဘက်မှာကျွန်တော်ကြောက်ပလောင်းမြို့ရဲ့အဆွန်ဆုံးနေရာတဘက်မှာကျွန်တော်ကြောက်တောင်သာမြို့ရဲ့အဆွန်ဆုံးနေရာကရွာအပိုင်ကတော့ကြောက်ပလောင်းမြို့နယ်ရဲ့အပိုင်အဲ့တော့အဲ့လိုအခြေအနေရှိတယ်ဖြစ်စဉ်ကကျွန်တော်ကြောက်ပလောင်းမြို့နယ်မှာရက်လေးပဲခြားတယ်ဖြစ်စဉ်ကနှစ်ခုဖြစ်သွားပြီဘုသောလည်းပဲဒီအကြပ်ဖတ်သမားတွေကိုလူမျိုးတပ်ဖို့ဝင်တွေကဖမ်းဆီးနိုင်ခြင်းမရှိသေးဘူးကျွန်တော်ပြဿနာကြီးပါတယ်အဲ့တော့ဒီတောင်သာမြို့နယ်ဆိုတာကတောင်သာမြို့နယ်တဘက်မှာကျွန်တော်မလိုင်ရှိတာပေါ့မတောင်သာမလိုင်ကအကြပ်ဖတ်သမားတွေလှုပ်ရှားအကြမ်းဖက်သမားလှုပ်ရှားနိုင်တဲ့နေရာဖြစ်တယ်အဲ့တော့တောင်ပေါင်းမျိုးတွေကလက်ရှိဖြစ်နေတဲ့ရွာတွေကကျွန်တော်လုံချုံရအားနေတယ်လက်လန်းမမီလုံချုံလက်လန်းမမီရွာတွေအဲ့တော့ကျွန်တော်တို့ကာကြိုးပြီးတော့ကာဖို့လိုတယ်ဗျကြိုးပြီးတော့မကာရင်တော့ကျွန်တော်ဘာဖြစ်လာနိုင်ဆိုစာတင်ကြောင်းနဲ့ပေးရလာနိုင်တဲ့အနေအထားတွေရှိတယ်နံပါတ်2ကတော့ကျွန်တော်တို့နိုင်ငံရဲ့နိုင်ငံတော်ရဲ့အုပ်ချုပ်ရေးနေရာတွေပျက်စီးနိုင်တယ်နံပါတ်3ကတော့ကျွန်တော်ကလေးသူငယ်တွေရဲ့ပညာသင်ကြားခွင့်အကြမ်းဖက်ဆိုင်ရာကိစ္စရပ်တွေကျွန်တော်ဆုံရှုံသွားနိုင်တယ်ဒါကြောင့်ကျွန်တော်တို့ဒီကြောက်ပေါင်းမျိုးရဲ့အဖျားမှရှိတဲ့ကြိဝါတွေမှာကျွန်တော်ပြည်သူစစ်တပ်ဖွဲ့တွေခွဲစည်းဖို့လိုပါတယ်အဲ့လိုမှမဟုတ်ရင်တော့ကျွန်တော်တို့ဟလာခွေးဆွဲသလိုပဲခွေးဆွဲသလိုပဲကျွန်တော်တို့ဆွဲခံမှာဖြစ်ပါတယ်တိတ်ကိုအေးကြည့်ပါတယ်လက်ရှိတောင်ပလောင်းမြို့နယ်မှာကျွန်တော်ဖြစ်စဉ်တစ်ခုကရက်လေးပဲခြားပါတယ်ဖြစ်သွားပါတယ်ဖြစ်သွားပါတယ်ဒါကကျွန်တော်အရန်ကိုအေးကြည့်ပါတယ်ဘာကြောင့်လဲဆိုတော့တစ်ဖက်မှာကျွန်တော်ပုံပါတောင်ပါကြီးပုံပါတောင်ပါကြီးပုံပါတောင်ပါကြီးမှာဆိုတော့ကျွန်တော်တို့တကယ်ဒါကစီမံကိန်းဧရိယာလို့သတ်မှတ်တဲ့အတွက်ဒါတတော်ထိန်းသိမ်းရေးတွေပြီးကျွန်တော်ကျင်းငတ်တာတော်ကထိန်းသိမ်းရေးတွေဒီကိစ္စတွေရှိပါတယ်တော့တစ်ဖက်မှာကျွန်တော်တို့ပကံရှိပါတယ်အရန်ကိုအရေးကြီးပါတယ်ကျွန်တော်ဒီလမ်းကြောင်းကြီးကတကယ်ခီးသွားတွေတွာလာနေတဲ့လမ်းကြောင်းကြီးဖြစ်ပါတယ်အရန်ကိုအရေးကြီးတဲ့လမ်းမိုင်းဖြစ်ပါတယ်အောက်ချိုရန်နေရာပြောင်းတော့လုံးနိုင်ပါတယ်ဒါကကျွန်တော်တို့အရန်ကိုအရေးကြီးတဲ့အနေအထားဖြစ်ပါတယ်ဒါကြောက်ရောမျိုးနဲ့မှာရက်လေးပဲခြားပါတယ်ဖြစ်ခဲ့တဲ့ဖြစ်စဉ်တစ်ခုကိုကျွန်တော်အနေနဲ့တင်ပြပေးတာဖြစ်ပါတယ်ကောင်းလိုက်တဲ့တတင်းကွာကျေးဇူးပါလို့နော်တတင်းမှန်တွေကိုလည်းမျိုးပြောနော်ဟုတ်လားကိုေးသားဒါပေမဲ့ခမည်းပစက်ပြောတဲ့အကြံဖက်ဆိုတာကိုထိန်းသိမ်းအောင်ဟုတ်ပြီလားမဟုတ်ရင်ကမြပါဆက်လဲပါတော့မှာ Okay ပါတုံချင်းတော့ဒီနေ့တော့ဒီလောက်ပါပဲเนาะကျေးဇူးများချစ်တင်ပါတယ်ကျမကြီးခုစိတ်ကြပါ I love you all God bless you all Thank you for your time